ရန်ကုန်တိုင်းဒေသကြီးလှေကူးမြို့နယ်ဘားလာနှင့်ငွေနတာကျေးရွာတွေမှာရေကြီးပြီးရေနှင်းမြုပ်နေပါတယ်။ရေနှင်းမြုပ်နေတာဟာခုဆိုရင်တည်င်းပတ်နှစ်ပတ်ရှိနေပြီဖြစ်တဲ့အတွက်စာတင်ကြောင်းတွေပါပိတ်ထားရပါတယ်။ရေဘဲဒုက္ခတွေကိုအနိနာကျေးရွာတွေကအဝတ်ထည်ထမင်းတို့ရေတန်ဘူးနှင့်ခေါက်ဆွဲချောက်တို့စားတဲ့ပစ္စည်းတွေသွားရောက်လှူဒန်းပေးနေပါတယ်။တချို့နေရာတွေမှာခေါလုံးနေကြသူတွေဟာထမင်းမစားရတာ3ရက်လောက်ရှိနေပြီလို့ဆိုပါတယ်။ဒီကနေ့ရန်ကုန်တိုင်းဒေသကြီးဖောင်ကြီးအနောက်တရုတ်နယ်စင်ကျောင်းတိုက်ဆရာတော်ဦးပညာဒီပဦးဆောင်ပြီးရေတံဘူးနှင့်ထမင်းတို့တွေကိုဘာလာကျေးရွာနှင့်ဝင်းနတာဆံပြကျေးရွာတွေကိုသွားရောက်လှူဒန်းခဲ့ပါတယ်။အားလုံးဒီပါပဲဒီဘယ်လိုပြောမလဲထမင်းဆက်ပြီးတော့မစားနိုင်တဲ့အနေအထားကိုအားလုံးတွေ့ရတယ်။တွေ့ရလို့ဘုရားတာဆိုလို့ရှိရင်လေးကောင်းမြောက်အဲ့ဒါကအခုညနေပိုင်းတစ်ခုဆိုလို့ရှိရင်ဒါငါးကောင်းမြောက်အားလုံးတောင်းနေစကားတာပါဝင်ပြီးတော့ဟာသိမကူညီပေးတာပေါ့ဒီလေအောင်ဆိုပြီးတော့ဒီတန်ပါတယ်ဓမင်းပါတယ်နောက်တော့ငါတက်တာပါတယ်နောက်တော့ငါ6ကျော်မပြီးကျော်ပေါ့အဲ့ဒါလေးပါပါတယ်ဒီစီတန်ဟိုအပြင်ဆို7သိန်းကျော်ဘူးဆက်လဲဆိုတော့လေဒီအရေးထဲမှာအလူဖြစ်တယ်လို့လည်းနေရတယ်ဒီမာနေတာလဲမာနေရတယ်သူရေကြီးတာကလာနေပါရှိဗာဒနာတော့ဖွဲ့စည်းပါတော့ဒါလေးနဲ့စားတောက်နေပါကျွန်တော်ဒီမှာတော့ငွေသားစံပြနဲ့ပတ်သက်လို့ကတော့ကျွန်တော်အကြောင်းလို့အဓိကလေးလိုချင်ပါတယ်အကြောင်းဆိုတာကတစ်ခါဦးရေးကြည့်လို့ရှင်အဲလေးတလကျော်တော့ပိတ်ရတယ်တလခွဲအောက်ထက်တလခွဲတလလောက်ကတော့အောက်ထက်ပိတ်ရတယ်အဲဒါကြောင့်မလို့ကျွန်တော်အကြောင်းကိုလည်းငွေသားစံပြကြည့်ပါအလကအကြောင်းပညာရေးမှကြတော့လဲကျွန်တော်အခုလောလောဆယ်ပေါ့နော်ပဲចောင်းသားနဲ့ပဲရှင်ရှင်ကျွန်တော်တို့ចောင်းသားတွေကရွာចောင်းသားတွေကပညာရေးနောက်ကြပါနောက်ကြတဲ့ဆိုတော့ပညာရေးသင်ခွင့်ကကျွန်တော်တို့နေရာမှာတလကျော်လောက်꽈တယ်တလခွဲလောက်꽈တယ်꽈တဲ့꽈အချက်ကိုမူတည်ပြီးတော့မှပညာရေးနောက်ကြပါဘာလာကျေးရွာမှာအင်ဂျင်ပေါင်း900ကျော်လူရဲ3000ကျော်ရှိပြီးဝင်းနတာကျေးရွာမှာအင်ဂျင်ပေါင်း200ကျော်ရှိပြီးလူရဲ1000နီးပါးရှိတယ်လို့သိရပါတယ်ခင်ဗျာ